ခင်သူတော်စင်ပေါင်းလို့ရှင်ဖွားမြင်ပွင့်ဆံပြားရိတ်ခံမှတ်ရန်ကစုံလာပြေကျုံဆိုတဲ့ဤစာလင်္ကာအရာဘုရားလေးစုပွင့်သောတာရမန္တကဘာမှာဒီပင်ကရာဘုရားထံ၌ဂေါတမလောင်းလျာသူ့မိရာရှင်အသည့်ဟာနိယတဗျာဒိတ်ခံတော်မူခဲ့တာဟာလေကစုံလာပြည့်နေပဲဖြစ်ပါတယ်ရှင်မဟာတက္ကရာ68ခုနှစ်မှာခမင်းတော်သုရောဒနာမေတော်မာယာရီဝီတို့မှာဗုဒ္ဓလောင်းလျာသိဒ္ဓထကုမာရကိုဖားမြင်တော်မူခဲ့တာဟာလေကစုံလာပြည့်တောက်ကြနေဖြစ်ပါတယ်ရှင်မဟာတက္ကရာ103ခုနှစ်မှာတပည့်ညွတ်တရွှေညာတော်ရရှိပြီးဖျားစင်စစ်ဧကံဖြစ်တာဟာလေကစုံလာပြီဗုဒ္ဓဟူးနေ့ဖြစ်ပါတယ်ရှင်မဟာတက္ကရာ148ခုနှစ်မှာမာလာမင်းတို့ရဲ့အင်ကြီးဥယျာဉ်၌ပရိနိဗ္ဗာန်ဇံဝင်တော်မူခဲ့တာဟာလေကစုံလာပြီအင်္ဂါနေ့ပဲဖြစ်ပါတယ်ရှင်အဲ့ဒီဂုံဘုတ်တွေကြောင့်ကစုံလာပြီနေ့ကိုဗုဒ္ဓနေ့လို့ပညာရှိသူတော်ကောင်းတို့ခေါ်ဆိုသမှုပြုခဲ့ပါတယ်ရှင်ဖွားမြင်ပွင့်ဆံဖြာရိတ်မြတ်ကိုရရှိကုန်ကြားစိတ်ခတ်တဲ့လာပြီကစိုးအခါပြိတ်တာနဲ့ရာသည်ကြုံဝိတာခါနဲ့ခါရက်မြခါတော်ကုန်စကားပန်းလေးသိပြန်ထုံဝိမုံပုပ္ဖာဗုဒ္ဓနေလပြေကဆုံးအန္တရာနိဘိခဝေအာမန္တယာမိဝောဝယဓမ္မသင်္ခါရအပမရိနာသံပါရိထာဤသို့နောက်ဆုံးမင်းကပရိနိဗ္ဗာန်ပြုတော်မူခဲ့ပုံခေါ်ဓမ္မသောအမတရွှေဘုံစံဝင်ခဲ့တာကျုံစီနာဥတ္တရာဗုဒ္ဓလာပြေကဆုံး